Alo mình là bạn nhà crypto này bây giờ chơi rồi lại bảo đấy cho đi vừa mà đó Binance cả cũng là xin mấy sale đấy. Future next về platform để tự cụ ở trong cổ bây giờ bây giờ mà đấy. Thì platform mà bảo đi lâu lâu làm lại rồi Binance về future trading mà bây quan cổ list mà lấy rồi cổ khai mai mà bây giờ bảo đấy. So future next cổ bây giờ tôi làm lại cho nó này từ từ chỉ lại áo. So future next cổ tôi bảo tôi cho nó lúc gặp future trading đấy cổ tôi bảo lưu đấy. USD and future cổ tôi lại bảo nó bị tôi bị sốt xin. Thì nào mà future next sẽ bị ở tập lý được khúc bảo bảo đấy. Ở cái vị thì mà mình tùy vụ sử dụng cho nó rút Binance sẽ sáng icon này bị ở future next sẽ bị ở dạy xa lưu lấy giá bảo đấy. Future next có yếu bị sử dụng nó là sẽ Binance mà bế qua anh ấy có list mà lấy sử dụng của khám bán lưu giá mẹ page được khúc giáo bảo lấy mẹ. Thì mà sử dụng lâu lâu sẽ current token anh ấy lý giá lý của sử dụng. Thì mà sử dụng tụ tập bế kia đảm bố đá lâu sinh bảo vị bí sử dụng bảo vệ tả lưu ý gà rõ. USDT ကိုဒီကျွန်တော် fee and spot တွေကနေပြီးတော့လွှဲမယ်။အဲဒီကျွန်တော်က10လွှဲမယ်ဆိုရင်10ရိုက်တယ်လိုက်ပြီးသွားပြီဆိုရင် confirm ကိုနှိပ်လိုက်အောင်ပါပဲ။ဒါဆိုရင်ကျွန်တော်ဒီ USD and future wallet တွေကို10ဒေါ်လာရောက်လာပါပြီ။ဒီ10ဒေါ်လာကိုကျွန်တော်က big way မှာဖြစ်တဲ့အတွက်ဒီမှာဝယ်လို့ရတဲ့ amount 10ဆိုပြီးတော့ရိုက်တယ်မယ်။ပြီးသွားရင် confirm ကိုနှိပ်လိုက်ပါ။ဒါဆိုရင်ကျွန်တော်မှာလက်ရှိ big က19ခုအထိရှိနေပါပြီ။ဒီ big တွေကိုသုံးပြီးတော့ကျွန်တော်တို့ကခုနကဒီ token တွေကို bot လုပ်ရမှာဖြစ်ပါတယ်။ 1 pick ကို 1 USD ဖြစ်ပါတယ်။ user တယောက်ကကျွန်တော်ခုနပြောခဲ့တဲ့အတိုင်းပဲတရား pick အထိသာလဲလဲလို့ရမှာဖြစ်ပြီးတော့ voting ပေးတဲ့အချိန်မှာလဲကျွန်တော်တွေက token 3ခုကိုပဲ voting ပေးလို့ရမှာဖြစ်ပါတယ်။ဒီမှာ project ကစုစုပေါင်း token ပေါင်း44ခုရှိရဲ့ဒီ44ခုတွေက3ခုကိုပဲကျွန်တော်တို့က pick လုပ်ရမှာဖြစ်ပါတယ်။အဲဒီကျွန်တော်တို့က baby doge coin ကိုpick လုပ်ခြင်းနဲ့ဆိုရင် pick ကိုနဲ့ကို pick လုပ်ခြင်းနဲ့ amount ကိုဒီမှာရိုက်တဲ့ပေးရပါမယ်။အဲဒီကျွန်တော်က baby doge coin ကို1 pick ထဲမှာဆိုရင် 1 pick ကိုနဲ့ pick token နောင်းကိုနှိပ်လိုက်တာနဲ့ဒါကျွန်တော်ဒီ token ကို bot လုပ်ပြီးသားဖြစ်သွားပါပြီ။ဒီ token ကို bot လုပ်ပြီးရတဲ့ကျွန်တော် pick လုပ်လိုက်တဲ့ account တွေက3ရက်နေမှပြန်ပြီးတော့ withdraw လုပ်လို့ရမှာဖြစ်ပါတယ်။ဆိုတော့ဒီတစ်ချက်တော့သတိထားပါမယ်ကျွန်တော်တို့ stake လောက်တာနဲ့အတူတူပါပဲဒီထဲမှာ log stake လောက်တာနဲ့အတူတူပါပဲဒီထဲမှာကျွန်တော်တို့ထည့်လိုက်ပြီဆိုရင် withdraw အတွက်3ရက်ဆောင်ရမှာဖြစ်ပါတယ်အဲကျွန်တော်ပြန်ရမယ့်အချိန်ကိုဒီမှာပြထားတယ်အာကျွန်တော်ရှေ့တုန်းကထည့်ခဲ့တဲ့ဒီဘက်က project မှာဆိုရင်ပြန်ရမယ့်အချိန်ကပို့ပြီးတော့ဆော်တယ်ဒါကကျွန်တော်ထည့်လိုက်တဲ့အချိန်ကနေနောက်ထပ်3ရက်ကြာတဲ့အချိန်မှာမှပြန်ပြီးတော့ withdraw လုပ်လို့ရမှာဖြစ်ပါတယ်အာအကယ်၍ကိုကpick တွေအများကြီးလဲထားတယ်ဒီမှာဆိုရင်ကျွန်တော် 20 pick လဲထားတယ်အဲ့ဒီမှာကျွန်တော် 2 pick ကိုသုံးလိုက်တာဖြစ်တဲ့အတွက် 18 pick ကျန်တယ်ဒီကျန်နေတဲ့ကောင်ကိုတော့ချက်ချင်း withdraw လုပ်လို့ရပါတယ် withdraw to USDT ဆိုပြီးတော့ကျွန်တော် 8 pick ကိုထုတ်ကြည့်မယ် confirm ကိုနှိပ်လိုက်တယ်ဆိုရင်ဒါကျွန်တော်တို့ရဲ့ USD and future wallet တွေကို10ဒေါ်လာပြန်ရောက်သွားမှာဖြစ်ပါတယ်ဒီလိုပုံစံအပြင်ဘာတွေပြန်ရနိုင်မှာလဲဆိုတော့ကျွန်တော်တွေကကိုပုံးလိုက်တဲ့ token က USD and future မှာသာ list သွားခဲ့တယ်ဆိုရင်ကိုကဒီထဲက44ခုတည်းက3ခုလိုက်ပြီးတော့ pick လုပ်တယ်အဲ့ထဲကမှကို pick လုပ်ထားတဲ့ project က USD and future မှာ list သွားနေဆိုရင်တော့ future trading voucher rate ကိုစုအနေနဲ့ရနိုင်မှာဖြစ်ပါတယ်တကယ်လို့ list မလုပ်ခဲ့ဘူးဆိုရင်လည်းကိုထည့်ခဲ့တဲ့ 1 pick ကပြန်ပြီးတော့ရမှာဖြစ်ပါတယ်ဒီအချိန်ပြည့်သွားတဲ့အချိန်မှာပြန်ပြီးတော့ရမှာဖြစ်ပါတယ်ဒါကြောင့်အရှုံးတော့မရှိဘူးဘယ် token တွေကို list လုပ်ခြင်းလဲဆိုတာကိုဒီမှာလာပြီးတော့ vote ပေးလို့ရပါတယ်နောက်တစ်ခုကပါလဲဆိုတော့တကယ်လို့ကိုဘုံလုပ်ခြင်းတဲ့ token ကစည်းနဲ့မှာပါမနေဘူးဆိုရင်လေဒေါ်လာ2000သုံးပြီးတော့ကိုစိတ်ကြိုက် token တစ်ခုကို list ပို့အတွက်စည်းရင်တင်လို့ရပါတယ်။ဒါပေမဲ့ဒီစည်းရင်တင်လိုက်တဲ့ token ကို Binance next ပေါ်မှာတင်မမတင်ဘူးဆိုတာကတော့ Binance ဘက်ကနေ review လုပ်တော့မှာဖြစ်ပါတယ်။ပြီးတော့နောက်တစ်ခုကဒီထဲကမှဗုဒ္ဓအများဆုံး token ကို Binance future မှာ list မှာလာဆိုတာကမေးစရာတစ်ခုဖြစ်လာပါတယ်။အဲ့ဒီလိုမှတ်ယူလို့တော့မရပါဘူး။ဘာလို့လဲဆိုတော့ဒီ body အနေနဲ့အများက Binance မှာ list ချင်းမ list ချင်းနဲ့မသက်ဆိုင်ပါဘူး။ Binance ရဲ့ USD and future မှာ list ပို့အတွက် token ကိုတော့ Binance ရဲ့ internet theme ဘက်ကနေသူတို့ဘာသာရွေးချယ်มาဖြစ်ပါတယ်။ဒ
D token list ka bone long wa chwe twa ma ma hoh ba bu di de khu ga lo da tadi pyu ya ma phit par de da cha ma lo next platform ma ma token project tu ye fan ya go pya ta bo a twa da niya de khu phit kaung phit la nai ma de naw bai ma a ke ywe airdrop test day ma so yin Binance next ma bo pe ya me so ra myu ri a thi twi la ya nai ma de khmyar okay ba da ga lo Binance ye platform a thit phit de future next le chang go pyo pya pe ka da phit par de asong dgp a twa jesus tin ma de naw video ma pyan twi ja ba me khmyar အားလုံးပဲ trade time ရကြပါစေခင်ဗျာ